အားလုံးပဲမင်္ဂလာပါဗျ Rolling Record Channel မှာပြန်လည်ကြိုဆိုလိုက်ပါရဗျကျွန်တော်အနေနဲ့ Train မြန်မာဆိုတဲ့ခေါင်းစဉ်အောက်ကနေပြီးတော့မြန်မာနိုင်ငံတွင်သွားလာပြတဲ့ခီးစဉ်တွေကိုအဓိကထားမျှဝေတင်ဆက်ပေးနေတာဖြစ်ပါတယ်အခုကတော့ episode 75အနေနဲ့တင်ဆက်သွားမယ့်အစီအစဉ်ကရန်ကုန်ပကံမန္တလေးစကိုင်းခီးစဉ်ရဲ့အပိုင်း3ဖြစ်ပါတယ်ဒီပိုင်းမှာတော့ပကံရဲ့မနက်ခင်းစာအဲ့ဒီနောက်မှာဘူးဖျားကိုတွားရောက်ဖူးမြော်ပြီးတော့ပြီးရင်ဂရော့ပလင်အဲ့ဒီကနေမြင်းကပါရွာနဲ့မြစီရီကြောက်စာတွေကိုလေလာဖူးမြော်မဲ့အပိုင်းတွေကိုမျှဝေပေးသွားမှာဖြစ်ပါတယ်ဗျဒါက around ပကံရဲ့အပိုင်း2လို့သတ်မှတ်ရင်လည်းရပါတယ်ဆိုတော့ဒီမှာကတော့ကျွန်တော်တို့စိတ်ဝင်စားစရာနဲ့ตาယာတဲ့မြင်ကွင်းတွေကိုမျှဝေရင်းနဲ့ဖျားဖူးမြော်မဲ့စီစဉ်ပါโอเคကျွန်တော်တို့ပြီးခဲ့တဲ့ဘက်ကပြောခဲ့သလိုပါပဲကျွန်တော်တို့တွေကဒီခီးစဉ်ကိုစီစဉ်တဲ့နေရာမှာကိုစန်းလွင်နဲ့ကျွန်တော်တို့ချိတ်ဆက်ပြီးတော့သူကနေတဆင့်သူ့ကိုအကူအညီတောင်းပြီးတော့သူကလည်းစီစဉ်ပေးပါတယ်ကျွန်တော်တို့အဲဒီကိုရောက်လို့အဝေးပြေးကနေပြီးတော့ဒီတက်ခိုတဲ့နေရာကိုကြိုပို့ဖို့ကနေစပြီးတော့နောက်နေ့ထိဖြစ်ချင်တော့သူကအဲ့ဒီမှာမအားဘူးဖြစ်နေပါတယ်မအားဘူးဖြစ်နေတဲ့အခါကျတော့ကြိုဖို့အတွက်ကိုသူတယောက်စီစဉ်ပေးတယ်အဲ့ဒီတယောက်ကလည်းကျွန်တော်တို့မနေရဆိုလို့ရှိရင်ညီရပဲလိုက်ပို့ပေးတယ်ကျွန်တော်တို့ရွှေစီကုံဖျားဖူးတယ်ပြီးတော့ပကံညစီသွားတယ်ညောင်ညစီပေါ့အဲ့ဒါမျိုးသွားတယ်တခါဒီနေ့မနေ့မှာတော့သူကကျွန်တော်တို့စိတ်ရှိနဲ့ကျွန်တော်တို့သိကျင်တဲ့အကြောင်းအရာလေးတွေလည်းပြောပြနိုင်မဲ့လူတယောက်လုပ်ပေးမယ်လို့သူပြောထားပါတယ်ပြောထားတော့ကျွန်တော်တို့သတ်မှတ်ထားတဲ့အချိန်မှာပဲအဲ့ဒီပုဂ္ဂိုလ်ရောက်လာပါတယ်ကိုပေါက်ကြီးလို့ခေါ်ပါတယ်သူကကျွန်တော်တို့ကိုသူ့အိုးဝေလေးနဲ့ကျွန်တော်တို့ပကံဖျားတွေကိုလိုက်ပြီးပို့ပေးမှာပေါ့ဒီနေ့အခုလောလောဆယ်ကတော့ကျွန်တော်တို့မနက်စာအညာစာစစ်စစ်လေးရင်သွားစားမှာဗျပကံလို့ခေါ်တဲ့တမ်ပါဝရီကမြန်မာနိုင်ငံရဲ့ပထမဆုံးအေဂရစ်နိုင်ငံတီထောင်ရာမြို့တော်ဆိုပြီးတော့မြန်မာတို့ဂုံယူကြတဲ့နေရာဖြစ်ပါတယ်မြို့သားရေးလက္ခဏာတည်းအနေနဲ့ဂုံယူကြတယ်လို့မြတ်ပြတဲ့ရှင်းအောင်လက်ရဈေးဒီပထိုးတွေကြောင့်လဲစိတ်ဝင်စားစရာနေရာတစ်ခုဖြစ်ပါတယ်ဒါကပဲကမ္ဘာလက်ခီးတဲ့တွေကိုဆွဲဆောင်ရာတစ်ခုအဖြစ်လဲရောက်ရှိစေခဲ့တဲ့အခြေအနေဖြစ်ပါတယ်ဒါကြောင့်မလို့2019ဇူလိုင်6ရက်နေ့မှာပကံရှင်းအောင်ရည်ကျင်းမှုဒေသတစ်ခုလုံးက UNESCO ကမ္ဘာအမွေအနှစ်နေရာဖြစ်သတ်မှတ်ခြင်းခံခဲ့ရပါတယ်ဒီပကံလို့မြည်တွင်လာပုံနဲ့ပတ်သက်လို့ကတော့များသောအဖြစ်ကတော့ပြူကာမနေပြီးတော့ပုကာမပုကံကနေပြီးတော့ပကံဖြစ်လာတယ်လို့ဖော်ပြလေးရှိပါတယ်အဲ့လိုဖော်ပြခြင်းကမှန်တဲ့ရာဆိုရင်ကြီးစသည်တို့မှာဒီခေတ္တရာပြီးပြက်ပြီးတဲ့နောက်ဒီခေတ္တရာကပြူအစုတွေကတောင်ညိုအရက်အဲ့ဒီကနေပန်းတောင်သက်တာအရက်အဲ့ဒီကနေမင်းတုံအရက်အဲ့ဒီကနေမှတဖန်ယုံလွတ်ကျွန်းကိုအစစ်စစ်ပြောင်းရွှေ့လာပြီးတဲ့နောက်အဲ့ဒီယုံလွတ်ကျွန်းအရက်ရွာပေါင်း19ရွာသားတို့နဲ့သမုဒ္ဒရမင်းဟာအရိမတနမြည်တဲ့ပကံကိုတီခဲ့တယ်လို့ပါရှိခြင်းကိုလေးထောက်ထားပြုပြီးတော့ဖော်ပြခြင်းဖြစ်မယ်လို့ယူဆကြပါတယ်။တူရတောင်အရှိရုံလွကျွန်းဒေသမှာလာရောက်တီထောင်တဲ့ပြူမျိုးစုနဲ့ရွာ19ရွာဟူသောစကားကိုပေါင်းဆက်ပြီးတော့ပြူဂါမဆိုတဲ့အမည်တွင်လာခဲ့တယ်လို့လည်းယူဆကြပါတယ်။ရှုပ်ကန်ကကြောက်စာတွေမှာတော့ပုကံလို့ရေးသားပြီးတော့ပကံရဲ့ရေးသားကတော့အလွန်ကိုနေပါခဲ့တယ်လို့ဆိုပါတယ်။ပကံကကြောက်စာတွေမှာဒါမကပင်းရအင်းဝါကြောက်စာတွေမှာလည်းပုကံဆိုတဲ့ရေးသားပဲများပြားပါတယ်။ထိလိုက်ချင်းကျန်စစ်သားမင်းကြီးရေးထိုးခဲ့တဲ့မွန်ဘာသာကြောက်စာမှာတော့ပကံအမည်ကိုပါဠိဘာသာမှာပောကံဘလို့ရေးထိုးခဲ့ပြီးတော့မွန်ဘာသာမှာတော့ပေါကံလို့ပါရှိခဲ့ကြောင်းသိရှိရပါတယ်။မန္တလေးတိုင်းညောင်မြို့နယ်တွင်ယာရီမြစ်ကအရှိဘက်ကမ်းမှာတည်ရှိတဲ့ပကံဖြစ်ပါတယ်။ပြူမြစ်ပြနိုင်ငံတွေကစ်ကုံဆုံးပြီးတဲ့နောက်တကောင်းနယ်ကတဆင်းမြန်မာနိုင်ငံအလယ်ပိုင်းဒေသတွေအတွင်းကိုအုပ်စုဖွဲ့ပြီးဝင်ရောက်လာတဲ့ဗမာလူမျိုးတွေကမူရင်းဌာနေလူမျိုးဖြစ်တဲ့ပြူတို့ထံကနေစာပေလျာစိုက်ပျိုးခြင်းနဲ့ယဉ်ကျေးမှုတွေကိုစက္ကန့်ရယူပြီးတဖြည်းဖြည်းအားကောင်းလာတဲ့အဆင့်ကိုရောက်ရှိလာခဲ့တာဖြစ်တယ်လို့ဆိုပါတယ်။မူလအစကစစ်တိုက်ခိုက်ခြင်းနဲ့ကြော်ကြားတဲ့လူမျိုးကစီလုံးချင်းနဲ့သာမိမိတို့ရဲ့တအုပ်အိမ်ကစီစဉ်ကိုကာကွယ်နိုင်မယ်ဆိုတဲ့စီရေးအမြင်နဲ့မြို့ရွာတွေကိုစုစည်းတီထောင်ကြပါတယ်လန်ခီနဲ့ဆက်သွယ်ရေးလေကူပြီးတော့အခြေချရာရက်ဝန်းရဲ့ဗဟိုမှာရှိတဲ့ဒေသကကျေးရွာတွေကိုစုစည်းပြီးတော့ပကံမြို့ပြဖြစ်တီထောင်ခဲ့တာလို့ဆိုပါတယ်ပကံကစရုထပကံမင်းဆက်တီနန်းတီသွားတဲ့နေရာဖြစ်ပါတယ်ပြင်ပြားမင်း846 886လက်ထက်ကနေပြီးတော့စောမွန်နဲ့မင်း1325 1368အထိစိုးစံခဲ့ရတာဖြစ်ပါတယ်အစောပိုင်းပကံမင်းဆက်နဲ့ပတ်သက်လို့တိကျတဲ့သမိုင်းထောက်ထားတွေမတွေ့ရဘဲနဲ့ဗဇက်ရာဇဝင်တွေအနေနဲ့တာမှတ်သားလာခဲ့ကြပြီးတော့
နော်ဒါမင်းလက်ထက်ရောက်တဲ့အချိန်ကျမှတိကျတဲ့သမိုင်းထုတ်ထားကိုစတင်တွေ့ရှိခဲ့ကြရတာဖြစ်ပါတယ်နော်ဒါမင်းရဲ့တိမ်သွင်းမှုကြောင့်ပကံနိုင်ငံတော်ဟာဗရီဒရစ်အဆင့်ကနေအေဂရစ်အဆင့်ကိုတက်လှမ်းနိုင်ခဲ့ပါတယ်သူနောက်မှာလက်ဆက်ခံခဲ့တဲ့ဆောလိုမင်းလက်ထက်မှာတော့တိုင်းပြည်အခြေအနေဆိုးရွားသွားခဲ့ပြီးကျန်စတာအလောင်းစီသူစားတဲ့မင်းတွေလက်ထက်မှာတိုင်းပြည်အင်အားပြန်လည်ပြေဝလာခဲ့ပါတယ်လောင်စီသူနောက်တက်တဲ့မင်းတွေလက်ထက်မှာပကံဩဇာကျဆင်းတယ်လို့နေကြားကရန်သူရဲ့လှုပ်ကြံမှုကြောင့်ထီဆောင်မဲနှမကျဆုံးရတဲ့အဖြစ်နေရတရားပတိလိုအစာကျူပြီးအမျက်ကြီးတဲ့မင်းတွေပေါ်ပေါက်ခဲ့တဲ့အဖြစ်မျိုးတွေရှိခဲ့ပါတယ်ခရစ်နှစ်1289မှာမွန်ဂိုတို့ရဲ့ကျူးကျော်မှုကြောင့်နေရတရားပတိပကံကိုစွန့်ပြီးထွက်ပြေးရတာကြောင့်မလို့ပကံရဲ့ဩဇာကကျဆင်းခဲ့ရပါတယ်ရှင်ဒီတာပါမောက်ရဲ့တန်တပန်ရေးကျွမ်းကျင်တဲ့ရေးဆိုမှုတွေကြောင့်မွန်ဘီယန်ကူပလန်ကန်တက်တွေကပြန်ဆုတ်သွားခဲ့ရတာပါအဲဒီကနေစလို့ပကံမင်းဟာအဆောင်ရမတာဖြစ်ခဲ့ရပြီးတော့ပကံအချိန်မှာကြာဆင်းခဲ့ရတယ်လို့သမိုင်းမှတ်တမ်းတွေမှာတွေ့ရှိရပါတယ်။ထုံစံတိုင်းမှာပဲသမိုင်းမှတ်တမ်းဆိုတာကအခြေအနေမျိုးမှာရှိတတ်ပါတယ်။ကျွန်တော်တို့လေ့လာထားခဲ့တဲ့သမိုင်းတွေကိုသာပြန်လည်မျှဝေခြင်းဖြစ်ပါတယ်။ဒီလိုမျိုးတော့စုံငံကြွတာလေးကတကယ်ကိုဗျကြည်နူးစရာပဲ။ပို့ပြီးတော့ကပကံလိုနေရာမျိုးမှာစုံငံကြွနေရတာကိုမြင်ရတဲ့အရာကပို့ပြီးထူးခြားတယ်လို့စိတ်ထဲမှာခံစားရတယ်ဗျ။မြင်ကွင်းလေးတွေကတော့အညာရဲ့မနဲ့ခင်းလိုမျိုးပဲပေါ့အခုကတအားမပူသေးတဲ့အချိန်ဖြစ်တဲ့အတွက်နည်းနည်းလေးသွားရလာရတာတော်သေးတယ်ပေါ့အခုကတော့ကျွန်တော်တို့မနဲ့စာဘာတွေရတယ်ဗျအစီအစဉ်စာတော့သမီးစီစဉ်စိတ်သားလုံးကြော်လဲကြော်ကြက်ကြော်ငရမ်းကြောက်ဖို့ငဖယ်ချောင်းကြက်ဥကြောင်းဘဲဥကြောင်းကြက်ဥကြောင်းငရမ်းကြောက်ဖို့လေပြင်စိတ်သားလုံးကြော်လေဟုတ်တရားလေးစုအာယုံငါနဲ့ထားခြေပဲနောက်ပဲပေါင်းပဲမြောက်ပဲဆိုတော့ဟာအဲ့တရားတည်ခဲ့တာပေါ့နာပဲဒါကငပိချက်တယ်ဒါငပိချက်ဒါက6ကီလိုဒါနှစ်ထောင်ဟုတ်နှစ်ထောင်အခုဒါကဟိုဗာလေကျန်းကားတီထောင်းတယ်ကျန်းကားတီကိုမိဖုတ်ပြီးတော့ထောင်းတာစားလို့ကောင်းတယ်ဟိုခါတက်မနေဘူးဗျဘယ်လိုလေးလောက်ထားလဲတော့မသိဘူးအဲ့လိုမျိုးလေးပြီးတော့ဒါကကြတော့ဟိုဗာလဲကင်မွန်းကြီးပဲထောင်းမွန်းကြီးပဲထောင်းသူလည်းချင်းပြင်းပြင်းလေးနဲ့ပေါ့ပတ်ဆက်ရှင်းနဲ့စားတာကောင်းတယ်တကယ်အညာစာစစ်စစ်လေးတွေပဲဒီမှာကြည့်စိတ်သားလုံးကျော်ဟိုမှာကမြစ်ထောင်းပြီးတော့လို့ရှိရင်အခုနပြောတယ်ရှောက်သီးတုတ်ကဒီလိုတုတ်တာသူကရှောက်သီးနဲ့စက်သွန်နဲ့ငရုတ်သီးစိမ့်နဲ့ပြီးတော့လို့ရှိရင်ငပိချက်ပြီးတော့ရင်အခုနတော့ကကျန်းကားတီထောင်းနဲ့ဟိုးမှလည်းစုံငံကြွလာနေတာလေးတွေတွေ့ရတယ်ဗျတကယ်ကိုပဲစက်တည်းမင်္ဂလာနဲ့ပြည့်စုံတဲ့မနက်ခင်းတစ်ခုရဲ့မြင်ကွင်းပေါ့ဟုတ်ကဲ့တက်တယ်ပါနော်ကြားရကြဘူးကျန်ညာရပြက်စီးသွားပေါ့ဟုတ်ကဲ့ဂျပန်ကအဲ့လိုပေါ့နော်ဒီအပေါင်းဟုတ်ပြက်စီးပုံတော့တကားစမရက်နော်တကားစမရက်အဲ့တော့နန်းတော်အပြစ်ပေါ့ဟုတ်ဒါနန်းတော်ကုန်းပေါ့ဒါမှဒါစတုဒ္ဒနန်းတော်ပေါ့ဟုတ်ကဲ့နန်းတော်ကမကြီးကညီပြီးလို့လာတဲ့အကြောင်းမလားဟုတ်ကဲ့ဒီအစစ်တော်ကတော့ဖြစ်တယ်ဟုတ်ဒါရုံလို့ကျန်နန်းတော်ဟိုစိုက်ဖို့တွေတော့တွေ့ခဲ့တယ်အဲ့ဒါတက်ဖို့တွေမြင်ဆိုပြူမင်းစားခဲ့ဟုတ်အဲ့ဒီပြူကိုနေစားကအဲ့ဒီပါဆိုစားခဲ့အဲ့ဒီတရားနန်းတော်ကကျွန်တော်တို့နောက်မှာကျွန်တော်ဆောတော့ပါမယ်ဒေါကန်နန်းနာနာမှာတရားနန်းတော်ကြောက်စကားနန်းတော်အဲ့ဒါတော့မေပါမောက်လက်တရားနန်းတော်ကျွန်တော်တို့ပါသောဒီရပါသောကြီးရနာမှာလက်တရားနန်းတော်တန်ပဝတီနန်းတော်ဒါကတော့နောက်ဆုံးဒုက္ခနန်းတော်အကံမျိုးကောင်းလို့ပြောပါ
တယ်ဆိုတာတော့တောင်ကိုက90မှာဒီကဒီပကံမျိုးကောင်းထဲမှာလူတွေရှိတယ်။အဲ့အချိန်မှာဟိုလားအစိုးရနေပြီးတော့အဲ့မှာအခုကဘူးဖေးယားကိုရောက်ပြီဗျဒီနေ့မနက်စားပြီးတဲ့နောက်ပထမဆုံးကဘူးဖေးယားကိုစပြီးတော့ဖူးမှာဖြစ်ပါတယ်ဖျားတဲ့ကိုအရင်ဝင်ပြီးတော့ဖူးမယ်ဗျဘူးဖေးယားကအေယာရီမြေကမ်းတစ်ဖူးမှာတီရှိပြီးတော့မြေကမ်းဇက်ဖက်မှာဖြူပတ်တပွဲစိန်တန်းနှစ်သွဲနဲ့တီဆောက်ထားတာဖြစ်ပါတယ်စေဒီပထိုးအမှတ်က1650ခွန်မြင်းဆောင်961ဖြစ်ပါတယ်ဘူးဖေးယားကိုပကံနန်းဆန်တတိယမြောက်ဘရင်ပြူစောတိလက်ထက်မှာတည်ခဲ့တာလို့သိရပါတယ်ဘရင်ပြူစောတိကပြည်သူတွေကိုဒုက္ခပေးနေတဲ့ရှူးပြန်ဝက်ဘူးပင်ကြားတဲ့ငှက်တို့ကိုနှိမ်နှင်းခဲ့ရတယ်လို့ဆိုပါတယ်ဘူးပင်ဘူးနွယ်ဘူးချုံတွေကိုရှင်းလင်းတုတ်တင်အောင်မြင်တဲ့နေရာမှာတီထားကိုးကွယ်တာကြောင့်မလို့ဘူးဖေးယားလို့ခေါ်တွင်ခြင်းဖြစ်တယ်လို့စင်လာအဖြစ်ယုံကြည်ကြပါတယ်အခြားရန်သူတွေကိုနှိမ်နှင်းရဌာနတွေမှာလည်းအထိမ့်မဲ့အဖြစ်ကြားသက်ဖေးယားရှူးပြန်ဖေးယားဝက်သက်ဖေးယားငှက်ပြစ်တောင်ဖေးယားလေးနဲ့ဖေးယားမြားဖေးယားသမီးဝက်ဖေးယားတွေတီထားခဲ့တယ်လို့ဆိုပါတယ်စိတ်တော်ကင်းဝါကြောက်ဆိုင်ကဘူးဒီပုံတရံရှိနေတယ်လို့မှတ်ယူကြပါတယ်ဆွေတော်တော်တော်ဖူးကြတယ်ဆိုတော့ဆွေတော်၄စုတွေပါတယ်ဖူးတယ်ဖေ။၄စုဖူးရ။ဟောတန်ကြည့်တော့အဲ့ဒါအဲ့နေကြဒီကနေကြဒီချောင်းချက်ဟာအေးအမီမြစ်ကိုလှမ်းတွေ့နေရတဲ့မြင်ကွင်းလှတယ်ဗျတော်လေးသူကဒီမှာကတော့လေအဲ့ဒီဗာလဲဟိုပစွန်ကြော်စားပြီးတော့အခုနဆက်လေးတွေစီးပြီးတော့အေးအမီမြစ်ကနေဝင်စီးစာမြင်ကွင်းကိုကြည့်ကြတာကလှုပ်လေလှုပ်ထရှိတဲ့ခက်စားတဲ့စိတ်ဝင်စားကြတဲ့ဒလီတစ်ခုလို့သိရပါတယ်โอเคကျွန်တော်အခုဒီကနေပြီးတော့ကြော့ပလင်ဖျားဘက်ကိုသွားမှာဗျပကံရှောင်းရေကျမှုနယ်မြေကမြောက်ဘက်မှာညောင်ဦးနဲ့တောင်ဘက်မှာပကံမြို့သစ်တို့တည်ရှိပြီးတော့အရာရီမြစ်ဘေးရွာနိုင်ငံတစ်ပိုင်းကျယ်ပြောလာတဲ့တွင်မှာတည်ရှိတာဖြစ်ပါတယ်မန္တလေးမြို့ကနေနောက်တောင်ဘက်ကီလိုမီတာ290မိုင်180ကွာဝေးပြီးရန်ကုန်ကနေဆိုလို့ရှိရင်မြောက်ဘက်မိုင်430အကွာမှာတည်ရှိနေတာဖြစ်ပါတယ်အခုကြော့ပလင်ဖျားကိုရောက်ပြီဗျအခုနောက်တွေ့လားဟိုဓာတ်ပုံရိုက်ပေးရအောင်မလားဆိုတော့ကလေးတန်လေးတွေလေအဲ့ဒါကသူတို့ကကလေးလေးတွေကဓာတ်ပုံရိုက်ပေးတယ်ဗျဟိုသူတို့ကတော့ဘယ်လိုရိုက်ရမလဲဆိုတော့သူတို့သဘောပေါက်ပြီးသားဖြစ်တာကိုဘယ်နာယူရင်လှမယ်ဆိုတော့မျိုးလေးအဲ့လေးလေရောက်လို့ရှိရင်ဗျာဆန္ဒရှိလို့ရှိရင်ပေးရိုက်လိုက်ပါကလေးတွေမုံဖို့ရတာပေါ့ကတော့ပလင်လို့ကန်တော့ဟုတ်ကတော့ပလင်ပထမအမြင့်ဆုံးကတော့တပ်ပြင်းညူဖျားဟုတ်တပ်ပြင်းညူကအောက်ခြေဖက်နဲ့တော်ကနေပြီးတော့ငှက်များနာတော့ဒီ200တပြည့်ရှိတယ်ဟုတ်ဒါကတော့ဒုတိယအမြင့်ဆုံးပဲဒီထုံးတင်ကန်တွေကတ်ရင်းနဲ့ဒီနိုင်ရန်ဆေးကြီးကဒီအောက်မှာပျောက်ကွယ်သွားတဲ့ပုံစံမျိုးဖြစ်သိလားအရင်တော့ကတော့ဒီထက်မှာနိုင်ရန်ဆေးကြီးပါရင်အကုန်လုံးရှိတယ်ညနေချက်တွေမှာနေအမှန်လူတွေကဒီထုံးတင်ကန်ကတ်ရင်းနဲ့ဒီဆေးကြီးကအောက်မှာရောက်ကုန်အရင်အဲ့လိုဖြစ်လောင်စီတူမင်းသူ့ရဲ့ဘိုးလောင်းတော်ဘွားလောင်းတော်ပြင်မာမိခဲ့လို့လေဒီနေရာမှာပလင်းလောက်ပြီးတော့သူကကတော့ခဲ့ပြီးတော့အဲ့မှာနေရာစတိစီတူမင်းနေပြီးတော့7ရာစု12ရာစုမွန်လူမျိုးရေးဆွဲလက်ဟိုသာနိုင်ရန်ဆေးပြီးပိုးပြီးတော့ကောင်းတယ်ဟုတ်
ရော့ပလင်ဖျားကရှေးကဂေါဒပလင်လို့လည်းခေါ်တယ်လို့ဆိုပါတယ်ဂရော့ပလင်ဖျားကကုန်းတောင်ပေါက်လှိုင်၄စင်ကူဘီယာဖြစ်ပြီးတော့ AD 1203မှာနေရပရိစီသူမင်းတီခဲ့တာဖြစ်ပါတယ်ဖျားမပြီးခင်မှာနေရပရိစီသူမင်းအနေဆရောက်တာကြောင့်မလို့တားတော်ဇေယသိန်ခခေါ်နရောင်းများမင်းကဆက်လက်တီခဲ့ရမှာ1229ခုနှစ်မတ်လ26ရက်နေ့မှာပြီးစီးခဲ့တာလို့သိရပါတယ်ဒီကူဘီယာနဲ့ဆက်လင်းပြီးတော့စင်လာစကားရှိပါတယ်ဘေးလောက်တော့ဘိုးတော်တို့မှာမိမိကဲ့သို့ဖုံးမကြီးလို့အလောင်းစီသူမင်းကနှုတ်နဲ့ပြမှားမိတာကြောင့်မျက်လုံးတစ်ဖက်ကွယ်ခဲ့ပါတယ်အဲ့ဒီမှာရှင်းမင်းတို့ရဲ့အယုတ်ကိုပြုတ်လုပ်ပြီးပန်းပေါက်ပေါက်တို့နဲ့ပူဇော်ကြော့မှမျက်လုံးပြန်မြင်ရပါတယ်ကြော့ရအရက်ကိုဂေါ်တော့ပလင်ကန်တော့ပလင်ကူပြတီနီယာလို့ဆိုကြပါတယ်အဲ့တုန်းကနေရပရိစီသူမင်းကဆူလာမဏိကူပြတဲဖို့အလို့ကလူအများကိုကြောက်ကိုအပြင်းထန်ဖို့စီပါတယ်ပန်းတကူမထေကလည်းမင်းကြီးကိုသတိပေးတားမြစ်ပါတယ်အဲ့တော့မင်းကြီးကနှလုံးထောင်ပြီးတော့ပန်းတကူမထေကိုပကံပြည်ကနေနှင်ထုတ်မိပါတယ်ပန်းတကူမထေကလည်းတီဟိုကူးမယ်လို့ပြင်ပါတယ်အဲ့တော့မှမင်းကြီးကနောင်လာတရားရပြီးကြော့တောင်းမှန်ရပါတယ်မင်းကြီးကြော့တောင်းမှန်ရအရက်မှာဂေါ်တော်ပလင်ကတော့ပလင်ကူပြတဲတယ်လို့လည်းအဆိုရှိပါတယ်ရောပလင်ဖျားကပစ္စယစင်းနေတောင်းစီဒီတွေနဲ့နှစ်ထပ်ကူပြဖြစ်ပါတယ်အရှိဘက်ကိုမုတ်လှဲ့ပါတယ်ကုန်းတောင်ထပ်မှာဇီဒီပေါက်တဲပါတယ်ဖနက်တော်ကနေငှက်မျက်နှာအထိညံတော်ပေ180ခန်းရှိပါတယ်ပြီးသူကလက်ရအပြင်ခံညားပါတယ်မုတ်ဝင်ကဆုလစ်တူရင်တို့နဲ့တင့်တယ်ပါတယ်အတွင်းဝင်အောင်ခန်းတဲ့ဂန္ဓာကုရီတိုက်ကိုရောက်ပါတယ်โอเคကျွန်တော်နောက်တနေရာသွားမယ်အခုကတော့ကျွန်တော်တို့မြစီရီကြောက်စာပေါ့ရသကုံမှာကြောက်စာအဲ့ဒီဘက်ကိုသွားမှာဗျပကံကိုနိုင်ငံသားအများစုကတော့လေကြောင်းလိုင်းအသုံးပြုပြီးလာရောက်ကြလေရှိပါတယ်ညောင်လေဆိပ်ကပကံဒေတာရဲ့လေကြောင်းဝင်ထွက်ရလမ်းဖြစ်ပါတယ်ပြည်တွင်းလေကြောင်းလိုင်းအများစုကပကံမှာဆင်းပါတယ်ရန်ကုန်ကိုလာရင်ရန်ကုန်ကနေလာရင်မိနစ်80လောက်ကြာပြီးတော့မန္တလေးကလာလို့ရှိရင်မိနစ်30ခန့်ကြာပါတယ်ညောင်လေဆိပ်ကပကံကိုရောက်ဖို့အတွက်ကားနဲ့ဆိုရင်တော့15မိနစ်ခန့်မောင်းရတဲ့နေရာမှာရှိနေတာဖြစ်ပါတယ်အခုပြဒီမြင်ကွင်းလေးတွေဆိုတော့ဘယ်လောက်လှလဲပကံရဲ့အပူပိုင်းဒေတာဖြစ်တယ်သို့တော့ဒီခုလိုစိမ့်စိမ့်ဆူမြင်ကွင်းလေးတွေတော့လည်းရှိတယ်ဒီမှာဆိုရင်အခုကဟိုတမာရွက်လေးတွေလားမသိကျွေးနေတာထင်တယ်လမ်းလေးကအဝါရောင်လမ်းလေးလိုမျိုးလေးဖြစ်နေတယ်အဲ့ဒီဟာလေးကိုကျွန်တော်နောင်ရဲကြတက်ဒီဟာလေးကိုတိတိကျကျရိုက်ပြပေးမယ်ဗျအခုကတော့ကျွန်တော်တို့ဖျားတွေလိုက်ဖူးနေတာဆိုတော့လေဒီလိုမျိုးဖျားတွေကြားထဲသွားတဲ့အရာသာလည်းတကယ်ကောင်းတယ်ဗျအရင်ကပါလေတော့ဖားရွာကြီးရှိတာပတ်လေရွာကြီးကတော့ရှိပါတယ်တစ်ထစ်ကန်ဖားစောလို့အခုကမြစီရီကိုရောက်ပြီAD 1173ခုနှစ်ကကြောက်တုံးပေါ်မှာရေးထုတ်ခဲ့တဲ့မြစီရီကြောက်စာကမြစီရီချင်းရင်းသားမှာတွေ့ရှိရပါတယ်ရာဇကုံမှာရေးထုတ်ခဲ့တာကြောင့်မလို့ရာဇကုံမှာကြောက်စာလို့ခေါ်ပါတယ်အလားတူကြောက်စာတစ်ခုကိုလည်းမြစီရီအနီးအဆောက်အဦမှာတွေ့ရပါတယ်အဲဒီကြောက်စာရဲ့နှစ်ခုစလုံးမှာမျက်နှာ၄ဘက်ပါပြီးတော့ပါဠိမွန်မြန်မာနဲ့ပြူပါတာတို့နဲ့ရေးထိုးထားပါတယ်မြစီရီကြောက်စာတိုင်းကအမြင့်55လက်မှရှိပြီးတော့၄ဘက်လုံးမှာအကျယ်14လက်မှစီရှိပါတယ်မြစီရီကြောက်စာရတော့ရာဇကုံမှာမင်းသားကကျစသားမင်းနဲ့ကျင်ရတော့တန်ပူလာတို့ရဲ့သားဖြစ်တယ်လို့ဆိုပါတယ်ကျစသားမင်းဖြစ်တဲ့အချိန်မှာတန်ပူလာနဲ့သားရာဇကုံမှာမြို့တော်ကိုရောက်လာပေမဲ့သားရင်ဖြစ်တဲ့ရာဇကုံမှာကိုထီးနဲ့ရိုက်ရမပေးနိုင်ပဲနဲ့တမိဖြစ်သူရွှေစီနဲ့စောလူမင်းရဲ့သားတော်စောရွန်းတို့ကဖွားမြင်တဲ့မြေတော်လောင်းစီသူကိုနန်းရထားပြီးဖြစ်တာကြောင့်မလို့ရာဇကုံမှာကိုတညရီတောင်စင်9ခရိုင်ကိုပေးပြီးနှစ်သိမ့်ခဲ့ရပါတယ်ရာဇကုံမှာကလည်းကျေးဇူးတည်တဲ့သောအပြင်ကျစသားမင်းနာမကျန်းဖြစ်တဲ့အချိန်မှာမိပိုင်ရွှေငွေဥစ္စာနဲ့ဗုဒ္ဓကျပါတော်တွေကိုသွန်းလုပ်ပါတယ်အဲ့ဒီကုသိုလ်အကြောင်းကိုမြစီရီကြောက်စာဖြစ်ရေးထိုးခဲ့ပါတယ်ကြောက်စာမှာစုတောင်းပါတဲ့ကျိန်စာတွေပါဝင်ပါတယ်မြစီရီမှာကြောက်စာတိုင်းနှစ်ခုရှိပြီးတော့ပကံမှာကြောက်စာတိုင်းတစ်ခုရှိပြီးမြင်းကပါစီရီရင်ပြင်မှာတစ်ခုရှိပါတယ်โอเคကျွန်တော်ဒီဘိုင်းကိုတော့ဒီမျှနဲ့ပဲကျင်းတဲ့ခွင့်ပေးပါဗျနောက်ပိုင်းတွေမှာတော့ကျွန်တော်ကျန်တဲ့ဖျားတွေဆက်လက်ဖူးမြော်ရင်းနဲ့လေ့လာထားတဲ့တမိုင်းကြောင်းတွေကိုမျှဝေပေးသွားမှာဖြစ်ပါတယ်ဗျအခုလိုကြည့်ရှုပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်